โอเคว่าไลฟ์ก็สามารถจะช่วยได้ด้วยเจตุยานที่มาได้โอเคค่ะอันนี้ก็คือแล้วที่จะจำเป็นเลยจะพูดถึงเราคือแล้วที่เราจะย้ายไปเสร็จแล้วไปแล้วที่โฟโต้ชูตติ้งบ้างเนาะแล้วเสร็จแล้วว่ากูว่าตัวเราไม่มีอะไรอะไรไม่รู้ชูตติ้งโฟโต้ชูตติ้งนี่เลยไปแล้ววิดีโอตัวนี้ย้ายจ好 stay home เราปูมีอะไรบ้างเนาะลูลูอะไรเช่นแท้ยินได้ใช่เนาะลูลูอะไรเช่นแท้ stay home นี่อะไรเช่นยังปูมีอะไร stay home มาสุดท้องสนามได้บ้างเนาะทำไมยินชัดสาบิดเดย์ยังมีบ้างปูเช่นบิบิดเดย์ยังพี่อาจารย์เลยปูลูพี่เดย์บ้างเนาะลูเรียเลยปูพี่ก็กูรันกูจะลูพี่เดย์อันนี้เว้ยมีอะไรยังไงอะไรชัดเจนวะเนาะยังไงอะไรเราอยู่มวยงาเราอยู่มาทำไมเห็นเราสุดเลยชัดเจนกูน่าไปอ่ะเราอยู่มันชอบเลยเราเจอโอ้เราซีจักเข้าสวยเลยพี่ว่ามาลาเซียก็รอดูจนยังยืนชัดเจนอยู่วะเนาะแล้วตัวเราไม่มีอะไรชัดเจนชัดเจนยังเราอากงกังเนี่ยรู้รับอยู่แล้ววะเนาะทำไมไม่ยากเรามวยงาใจสูงไม่ยังมวยงานใจดอมวยงานยังชักขันเนี่ยไอ้ช่วงจะเราเขียวหรือเอ็นวิจารณ์ไอ้เจ้าเหมือนเด็กมาเที่ยวเนี่ยเขาเด็กยานุบินอะไรอย่างเงี้ยอะไรเหมียวช่วยทุเรียนอะไรเราไม่หงบเนาะเพราะว่าไอ้เงี้ยเรียกอ่ะพ่อเนี่ยดูดูเนี่ยอะไรเหมียวสระพ่อเห็นเช่ยังกังเนี่ยสระพ่อเนี่ยดูดูไอ้เด้อะไรเหมียวสระพ่อเห็นเช่ยังอะไรเงี้ยดีเท่านะสังเงี้ยดีโอ้บลูทาวน์เนี่ยจะต้องผิวนี้บลูแท้เลยสีบลูตัดเลยแล้วตีใส่กันซะพ่อเช็ดดาวทันจีเนี่ยจ้ะพ่อเราเสียลูกเบี้ยวมั้งเนาะพ่อเนียนเสียตินเสียเราเบี้ยวมั้งพ่อเสียตัดดาวชิลชิลนะท่านนะเสียบลูเนี่ยมีอะไรจ้ะด้วยจงเนี่ยย้ายย้ายพี่รอเบียร์ยามสูจูดินขามันลุ่มยาใหญ่ใหญ่ย้ายชุดตัวไหนเนี่ยแล้วทุกคนปูพี่รอเสียดีท่าจะลายปูพี่ยินจะลายมีด้าสูปูเชิงพี่ยามีสวัสดีลายพี่รอปูพี่รอเลือดใสลายบ่ยายายาอ่ะดีก็รอโอยังว่าเอ็นว่าเบียร์ตัวบ่เนาะแล้วมีดีเองมาก็ดีดาวเองทุกคู่ท่านท่าพิจารณาเยี่ยจีเนียนี่พี่ว่าท่านท่าพิจารณาดีหากก็คงยึดตั้งใจใช่ไหมเนี่ยเราดิเพรสชันวันนั้นวะเนาะแต่เป็นแม่กูเดียวเท่าไม่เข้าไปเนี่ยอารมณ์ตุกบาลเนี่ยวันเช่นนี้ใช่พิจารณาด้วยกูมีบ้านเลยกูเย่มีตาจูเวนิวบลูสิกชานาวท่าเป็นไม่เลยกูเดียวเท่าเส้นเย่พี่ว่ากูมีบ้าอบลูเพียวเชียงทำเลยเว้ยซึ่งได้ไอ้เส้นยาได้รอนเนี่ยพัสดุนี่เนี่ยเอาอะไรมิวชอบไปเด้อไอ้เนี่ยมาพี่อาเดียบลูพี่เด้ออะลูดันบลูพี่เด้อกูที่เอาใช้มาไม่หงเลยด่าโอ้กูแทบมันบีเลยได้ดูเลยมีอะไรไอ้เรากูปูพี่รอเลยลูดันได้บลูพี่เด้อใส่กาเลยปูพี่ท่าจะลายวะเนาะอะลูกาลามิวมาเนาะดูร้ายเลยว่าลูเว้ยพี่จามันลูเทมาอ่ะมีให้ไปว่าใหญ่ละสักใครใช่ไหมพี่รอพี่รอกูลุกเช่นเนี้ยอยากบอกนักขี่ตัวมันเปลี่ยนท้ายยาลีรีพี่รออารมณ์ยมมีบ้าเอาลุกไปเช่นเนี้ยยาลีรีชีอยากบอกเนาะอะไรอยากกูนั่งขี่ตัวแต่เนี้ยมีบ้าลงชัดเจนตัวไอ้สระกูมีบ้าเอาลุกไปเช่นเนี้ยยาเลยนั่งกูช่วยไล่ตัวลุกชัดตัวเลยกูน้องนั่งสู้ตัวลุกรับชัดตัวเราเราน่ะเซมาอันย้ายบ่เนาะอันย้ายซออหลูฤเลยลุบผิดเด้มื้อนี้มาส่วนเลยว่าดิตะอาดิวิบ่เนาะดิอเนอหลูลุบผิดเด้มื้อนี้มาส่วนเลย26นี่ปีซอ26ติงหลูผิดเด้เอหลูเหมียวบ่ตัดไหนในเนียสิพี่รออภูพ่ายโหดิตะตะบายตะไหนดิตู้อนาตามาดิไพรเดอร์พ่ายอ่ะนี่พี่รอไอ้สอบไปเหรอบ่เนาะว่าดิเมคอัพบ่เนาะว่าอะยังมอเรซะซะแล้วหนูไม่ก็เลี้ยงเบี้ยจู่ๆบอกเนาะตุเตียนห้าจู่ๆลูกพี่เด็กบอกเนาะไอ้ลูกมีบอกโอ้ก
คุณน่ะပြောတယ်လို့ပေါ့ဒီကာလမှာအလူကိုပိုလောက်ဖြစ်တယ်ဆိုတော့အလူတန်းနေလဲပိုလောက်ဖြစ်တယ်ပြီးတော့အဲ့လိုမျိုးအန္တရာယ်ပေါ့ဟိုအကောင့်ထဲပေါ်ဖြစ်တာတော့အဲ့လိုကိုယ်လက်နဲ့ကိုလူတန်းဖြစ်ခဲ့တာပေါ့အရင်တော့ဆိုရင်အာအင်းလူလိုက်လူလိုက်ဆိုပြီးတော့ပဲပြီးသွားတဲ့ကိစ္စမျိုးလေအခုနောက်ပိုင်းမှာကျတော့ကိုကိုယ်တိုင်အာပြီးတော့လိုအပ်တဲ့နေရာဟိုတလောကဆိုလဲညီမရေတွင်းပေါ့နော်တကယ်လိုအပ်တဲ့ဘုံကြီးเจ้าမှာရေတွင်းဆက်သွားရေတွင်းလူတာကိုယ်တိုင်သွားပြီးတော့လှုပ်ဖြစ်တယ်ပေါ့နော်ဒီလိုကာလမျိုးမှာများသောအားဖြင့်ညီမကားရိုက်တွေနဲ့မအားတာမျိုးဖြစ်တယ်ပေါ့အခုလိုနားရတဲ့ကာလမျိုးဆိုတော့အလူကိုကိုယ့်လက်နဲ့ကိုမိဘအတွက်ကိုဖိုးဖားရတော့ရည်စူးပြီးတော့အလူလေးတွေပို့ပြီးအထမြောင်လှုပ်ဖြစ်တယ်ဟုတ်ညီမညီမအငြင်းရန်အလှူလို့ရင်အဖိုးဘွားတွေကိုပို့ပြီးတော့လူတန်းပြစ်တာများတယ်ဘိုးဘွားလူတန်းပြစ်တယ်ခလေးငငယ်လေးတွေလူတန်းပြစ်တယ်ပြီးတော့ဟိုအဓိကဟိုဘယ်လိုပြောမလဲဒီဖုန်ကြီးเจ้าတွေလူတန်းပြစ်တယ်ပေါ့နော်အဓိကဖိုးဘွားတွေကကြတော့ဟိုညီမတို့လိုမျိုးမစွမ်းပေါ့နော်အသက်အရွယ်လဲကြည့်ရင်လာပြီအဲ့လိုအထောက်မိခိုးစရာမိသားစုဝင်တချို့တွေရှိရခါကြတော့သူတို့ဘုရားပို့ပြီးတော့အားငယ်တာတွေ့တော့ပို့ပြီးတော့သူတို့အားဖြစ်စေခြင်းတဲ့အတွက်ကိုတက်နိုင်တလောက်လေးတွေအဖိုးဖွားတွေအတွက်ရည်စူးပြီးတော့လှူပစ်တယ်ပေါ့နော်အဲ့တော့ဟိုဒါမှလည်းဒီ pride အသင်းပေါ့နော်သူနာတာမ pride အသင်းကလည်းအရန်တော်ပါတယ်အာညီမရဲ့အလှူငွေကိုအဖွားအတွက်ကိုအိမ်လေးကိုတတရရက်နဲ့ဟိုဖြစ်သွားအောင်တို့အများကြီးပံ့ပိုးကူညီပေးရတာလဲဒါကျေးဇူးတင်ပါတယ်ညီမအလူလေးပို့ပြီးတော့ထားမြောက်သွားပါဘောเนาะဟိုငွေပမာဏနဲတယ်များတယ်နဲတယ်ဆိုပေမဲ့လည်းအဖွားအတွက်ကိုအဆင်ပြေချုံးဝင်သွားရဆိုတော့ PT ဖြစ်တာပါဟုတ်အများကြီးပါပဲအလိုဒီကာလမှာဒီဆရာတော်တချို့ဆရာတော်တွေပေါ့เนาะဒီစာသင်တိုက်ဒီမှာซ้นนี่อคักแค่ဖြစ်တယ်ဆိုတော့အဲ့ဒါကြီးကြားသိရတဲ့အတွက်အာဟိုဆွန်းနေလှူပြစ်တယ်ဆွန်းပရိသဘေးနေလှူပြစ်တယ်ပြီးတော့ဟိုဘုံကြီးเจ้าမှာဒီရေဇက်ပေါ့เนาะရေဇက်လို့ရရေကညစ်ရေပဲတုံးရတယ်ဆိုတော့ရေတွေကမတန့်မတန့်တော့ဟိုအဲ့เจ้าဟိုမနစ်က2019မှာနှစ်တိုင်းဒီเจ้าမှာကထိန်ခင်းဖြစ်တယ်ကထိန်ခင်းဖြစ်တော့ဘုံကြီးเจ้าရောက်တော့ဘုံတို့ဒီရေတုံးတာလားလို့ဟုတ်တယ်တဲ့အ300ရာဒါလားလို့300 toilet ဒီပိုင်းလဲဒီရေပဲသုံးတယ်ပြီးတော့ပကံဒီပိုင်းစိတ်လဲဒီရေပဲသုံးတယ်ချွေးလဲဆိုတော့ဖုံးဖုံးလို့ရေတွင်းတူးလို့ရလားလို့ဆိုတော့တူးလို့တော့ရတယ်ရွာဘက်မှာကတော့ ਨੇ တူးတယ်ပေနည်းနည်းနဲ့တယ်တဲ့ຫນွေဘက်ဆိုရေခန်းတယ်ဗောနော်အဲ့ဆိုဖုံးတူးလို့ရတဲ့ချိန်ကျရင်ဒီပြီးတော့လှူမယ်လို့ကုန်ကြစီအကုန်လှူမယ်ဆိုပြီးပြောခဲ့တာတစ်နှစ်ကျော်ကြာသွားပြီဒါပေမဲ့ဒီဟာလွန်ခဲ့တပတ်လောက်ကမှဘုံဘုံကတူးလို့ရတယ်ဆိုပြီးတော့အခုပေ90မှာရေထွက်တယ်ပေါ့နော်ဘုံဘုံကဝမ်းသာအားရနေဆိုတော့ဘယ်လိုပဲဖြစ်တကယ်လိုအပ်တဲ့နေရာမှာလှူဒန်းခွင့်ရတဲ့အလှူတွေကဒါဟိုကတော့အတိတ်ပဲရှိတဲ့အလှူတွေပေါ့ဟုတ်ကိုယ်နဲ့တူးချက်ပဲလှူရဲ့အလှူတွေပေါ့ဒီမှာကြည့်ရတဲ့လိုပဲရေလူရဲ့ဆိုရှင်အလှူတွေလည်းတဲ့အလှူတွေဘယ်လိုမျိုးကွာချောင်းဝါးလဲဒီကိုယ်နဲ့ခဲနေတာအဓိကလူတဲ့သူနဲ့လက်ခံတဲ့သူပေါ့နော်ခုနကဟိုကပြောသလိုပေါ့တချို့အလူတွေလည်းဟိုကမတင်ပြဘူးအဓိကအများနဲ့လူတဲ့အလူပေါ့ဟိုကမွေးနေလို့အလူမျိုးတွေပြီးတော့ pride ကကူညီပေးတဲ့အလူမျိုးဆိုဟိုကတင်ပြတယ်အဓိကသူတို့လည်းအာကိုကလူလိုက်တယ်ဆိုပေမဲ့လည်းသူတို့ကအားကျိုးမှန်တဲ့နဲ့ကို့အလူလေးအထားမြောက်သွားကူညီပေးရတဲ့အရန်ကို PD ဖြစ်ရတဲ့အလူတွေဆိုလည်းဟိုကတင်ပြတယ်တချို့လူကြတော့ဟိုကမတင်ပြဘူးပေါ့နော်အာဟိုလို့ပြောရမလဲအဓိကတော့ဟိုအလူကတော့လေအရာတိုင်းကတော့ပီတီရဖြစ်ရတာပေါ့နော်ဒီတိုင်းမှာဖြေးလိုက်မယ်နော်မိုးတက်တဲ့အကြိုက်ဆုံးအရာကိုသိချင်ပါလေဆိုအကြိုက်ဆုံးအရာဆိုတာဘလို့အရာမျိုးလဲဥမာစားစာလားအရာလားပေါ့နော်အစားစာတစ်ခုဆိုရင်ဟိုကမာလာရှန်ကောကြိုက်တယ်အကြိုက်ဆုံးနဲ့မှပါတယ်ပေါ့နော်ရခိုင်မုတ်တီလည်းကြိုက်တယ်အဲဒါကအီပိုဘိုအောင်တဲ့ခေးရဲ့တဲ့ယောက်ျားမိဝဲနဲ့အပြိုကြီးလုပ်ပေးပါနော်တဲ့ပြီးတော့သမီးကိုချစ်လာတဲ့ချစ်ပါတယ်သမီးကိုအရင်ပြောမယ်ချစ်တယ်ပေါ့နော်အမ်ယောက်ျားမိဝဲအပြိုကြီးလုပ်ဖို့ကတော့များပါတယ်ဘာလို့ဆိုတော့အာငကိုရဲကလည်းသုံးပြထားမိဘဒ
เนี่ยอดุดุนี่มั้ยวะเนาะมีบ้าเยมีอเมก็เลยပြောทาพี่ตาอเมก็เลยยี้ซ่าเราทาไม่อยากจะไม่อยู่တော့ပြောทาพูดเลยไอ้เจ้าจําไม่รู้เตจ่าทุกคู่อ่ะเราอยากจะไม่อยู่ဖြစ်ปูมีบ้าเยก็อโลอัตตาลีดิဖြည့်ซี้ไปมั้ยอโจยลุบผมยาบาเลยฮะนะทุกคู่อ่ะไข่ဖြိုးเว่เนี่ยยี้ซ่าฉิลาลุเม็ดขึ้นมาเด้ยี้ซ่าล่ะหลุပြောออกมาเลยฉิดะตูก็ฉิอ่ะบ่เนาะแล้วเคมีดาสุอาจารย์ติขึ้นมาเด้ฉิตงเตตงเนี่ยเคมีดาสุจังมีดาสุဝင်ก็6หยกสิบาเด้แค่อเงยซုံးบ่เนาะอภิเยอเมเยอม่าอจีซုံးเยอโกเยอม่าอละเยอม่าละပြီးတော့อโกบ่เนาะอโกပြီးတော့ဟောပါဟောเงยซုံးบ่มีดาสุဝင်ก็တော့6หยกสิเยบ่อม่าก็โลโลละละโตโลอ่ะลงแกตะนิดจ่อแล้วก็โควิดไม่ได้ไงก็ไอ้หนองจะตายอะคือตุมาลีบ่เนาะยานี่ดิพูเนี่ยนะตะคุ้มไม่มีเปียวยี้ลงมาแกอาชีพมาเลยเชยพี่ดาบาบีเปียวยี้อ่ะลุบพวกอ่ะรอเปอร์เซ็นต์นี่ยาบาเลยอยู่อ่ะแหละเคยังใจได้เยมวยที่ขึ้นมาแหละเคเนี่ยอดูไล่ต้องขึ้นมาว่าเยมวยยังใจได้เยมวยสู้ได้แท้มาป่าได้พี่รออใจซ้องเยมวยส่วนสู้อ่ะมา2ม้อได้สรอกอใจซ้องเยมวยนี่แหละตึ้งท่าน่ะญาได้สรอกใจซ้องเยมวยส่วนรู้ชินยังวาซาชิเนี่ยดีคริสเตลป้ายอย่างนี้อ่ะนี่ใจได้อ่ะใจล้นๆกုံว้ามาสู้รู้มาสู้เป็นตึ้งท่าแล้วแต่เจ้าเยมวยนี่แหละရှိရပါတော့ကိုကြိုက်လို့လို့ကုံမမဆိုလို့မစွဖြစ်တဲ့ဟာလေးလည်းရှိရဲ့အဲ့ဒါတော့အကြိုက်ဆုံးပါနော်နောက်ပြီးတော့တီဟလေးတဲ့ခေကျမ်းမာရေးကြည့်ဆိုင်ပါဟုတ်ကဲ့ပါအခု live ကိုကြည့်နေကြတဲ့ပရိသတ်ကြီးရော live မကြည့်ရသေးတဲ့ပရိသတ်ကြီးအားလုံးလည်းကျမ်းမာရေးကြည့်ဆိုင်ကြပါလို့နတ်အေးမြတ်နိုးတဲ့မမအကြိုက်ဆုံးအရာရယ်လက်တနောနှုတ်ပညာလှူရှားမှုရယ်အကြိုက်ဆုံးအစားအစာရယ်အကြိုက်ဆုံးต้องสั่งปิสิอไจสงอสูรอไจสงอย่างสมมุติว่าอวาหยังไจเดอะกูเล็ดตะล้อโหตลอดจาบิอวาหยังเฟเวอริตဖြစ်เนี่ยပြီးတော့อนุปัญญาလှူရှားမှုเนี่ยคุณน่ะပြောသလိုပေါ့เนาะဖိုတိုလေးတွေย้ายဖြစ်တယ်ပြီးတော့วิดีโอလေးတွေวล็อกလေးတွေย้ายဖြစ်တယ်ပေါ့เนาะနောက်ပြီးတော့ဒီ7 sense เนี่ยဒီโปรแกรมนี่ย้ายဖို့ရှိတယ်อไจสงอซาซาဆိုရင်ว่าไอ้ไข่มุกนี่ไจ๋เดฮอปปอไจ๋เดพี่รอมาลาชันก็ไจ๋เดเจียวไจ๋เดอะต้องส่งปิสิဆိုရင်တော့အဓိကကိုเนี่ยအញ្ញံမခွဲမခွာရှိတာတော့ဖုန်းပေါ့နောက်တစ်ခုကไจ๋ဆုံးဆိုတော့ไจ๋ဆုံးอ่ะว่าအခုနောက်ပိုင်းအရင်တော့ငငယ်တော့နားထောင်ဖြစ်နေကြအဆူအဆူတော့ဗောเนาะဒီအမေတွေခက်ကน้าท่องဖြစ်တဲ့ဥကင်စာတို့ပြီးတော့ Goelas တို့တချင်းနေပြီးတော့ကိုဆန်လင်းပေါ့เนาะအဲ့ဒီတချင်းနေပြန်ပြီးတော့น้าท่องဖြစ်နေပြီးညသူရဲ့အကြိုက်ဆုံးအရာရဲ့အချစ်ဆုံးတတဝါရဲ့အကြောက်ဆုံးတတဝါရဲ့အကြိုက်ဆုံးစားစားရဲ့အကြိုက်ဆုံးရောင်ကခုနကဖြည့်ပြီးပါပြီပေါ့เนาะအကြိုက်ဆုံးရောင်တော့အဝါရောင်အချစ်ဆုံးတတဝါကဟိုအဲ့လိုမျိုးတိတ်ဆန်ဟိုအဲ့လိုချစ်တာထတနာတာတိတ်ဆန်ဆိုတာထတတဝါရီကချစ်တာထတနာတာဆိုတော့ဟာတတဝါရီအကုန်လုံးတွေ့ရင်အဲ့လိုတနာတယ်ခွေးလေးတွေတွေ့ရင်လည်းတနာတယ်အကြောင်းလေးတွေတွေ့ရင်လည်းတနာတယ်ဆိုတော့အဲ့လိုချစ်တာတော့မဟုတ်တနာတယ်ပေါ့နော်တနာကျင်နာတာပဲပေါ့ပြီးတော့အကြောက်ဆုံးကတော့မွေအရန်ကြောက်တယ်မွေတော့အဲ့လိုဗီဒီယိုထဲမှာမွေမြင်တော့မှအဲ့လိုငိုချင်းတလို့လို့အဲ့လိုအသေးရသလိုလို့ယင်ထဲမှာကလစ်ကလစ်ဖြစ်သွားအဲ့လိုဗီဒီယိုတွေထဲမှာအဲ့လိုတွေ့လိုက်နေတော့မှအဲ့လိုဖြစ်သွားရဆိုတော့ကြောင်စောရတော့မွေအကြိုက်ဆုံးစားစားတော့ခုနပြောပြပါရပေါ့နော်အီးမျိုးကဲဝင်းဝါလေးတဲ့ဝါလေးဆိုတော့နံပါတ်နှလုံးတူတယ်လက်ရှိချေရေးကတော့ AC ပါပဲ AC ပြပြရှင်ပါပဲရေးစားဘယ်နှယောက်ထားခဲ့ဘူးလဲဆိုတော့အများကြီးတော့မထားခဲ့ပါဘူးလက်ငါးချောင်းတော့မပြေပါဘူးအဲ့လိုအခုနားထောင်ဖြစ်နေတဲ့ချင်းလေးချောင်းလောက်ဆူပြပါပါအခုလက်တော့နားထောင်ဖြစ်နေရတော့ကွယ်လက်ချင်းနားထောင်ဖြစ်တယ်အချစ်ချင်းဆိုတော့မဆူပြတော့ပါဘူးစ
ซ็งยิ่งแต่ขาเลยพายลุกขึ้นเลยซะซ็งยิ่งแต่ขาส่วนยิ่งว่าอะไรเตียตีย้ายแค่นี้รอที่พงยิ่งเตียรอนานาวิโอเอพเชตเดบเนาะอะไรซ็งยิ่งแต่ขาส่วนยิ่งเจ้าแต่ขานั้นมาเนี่ยชินหน้าทางเลยงูจีงูชาไรเดออะไรมิวงูบีมีไรเดออะไรอะไรรู้ปะพี่รอแฟนนี่ก็บลาที่ยีบาเลยสุดาถ้าเคสุดาเลยถ้าปริตติเออาปีลุปริตติชิสนุนเนปีชายนั่นเองลีบอนน้องดิลูมิโอลีนั่นเองลีชิลาเลยปริตติจังมาพี่รอเขียวว่าสูบพี่รอดีนี่ที่เชิงที่ยัดดีลาระพี่รอเขียวว่ามีอะไรแต่เนเคลุขออะไรจ่ายถ้าปริตติเอจับสุดาถ้าปริตติบลายีบาเลยสาวว่าพี่อ้นี่จ่ายเราไม่รู้ว่าว่าจะอันนี้ยีบาไปอีปุบอ้าวเนี่ยยันล่ะเนี่ยลูกก็ชาบาผิดมั้ยถ้าโหว่าอิงပြောว่าซะโหลบ่เนาะฉิดได้ตัวอ่ะจ้ะတော့กูบ่ลงนี่ฉิดได้มงได้ตัวจ้ะတော့กูบ่ลงนี่นี่มงเนี่ยเยต้องเนี่ยอ่ะซะมงเนี่ยซะแล้วกูฉิดได้ตัวญาโหลกูฉิดไปจ้ะไอ้ฉิดดิญาโหลไอ้หลุมนี้เลยผิดเนี่ยรู้ทําไงเงี้ยๆอไฉ่ซ้องอเปนเนี่ยอไฉ่ซ้องปั้นเนี่ยบ่ลงนี่อย่างเปาะเลยไส้เนี่ยบ่ลงเลยอาสิล่ะฮะอาสมิชิยีซ่าชาไปมาจ้ะเนี่ยชาไปมาล่ะลูกไฉ่ซ้องอเปนก็တော့ไอ้ลูกอเปนเนี่ยก็တော့ไอ้ซิ้งซิ้งซูซูเลี้ยดิเนี่ยเนาะไฉ่เดไฉ่ซ้องเปนเนี่ยรู้တော့ไม่ရှိပါဘူးปั้นปั้นဆိုလို့ရှင်ဟိုဟာปั้นพွင့်จ้ะတော့ปั้นนี่ကိုจ้ะဒီปั้นซี้တွေပါဟိုဟာတိတ်မကြိုက်ဘာလို့လဲဆိုတော့ปั้นဆိုရဲ့သဘောอ่ะဟိုဟာခံယူထားတာကไอ้လိုမျိုးအပင်မှာသူ့ရဲ့အပင်မှာဥပမာဆိုလို့နှီးစီပွင့်ဆိုလို့ရှိရင်နှီးစီပန်းကင်းကြီးရဲ့မှာရှိနေတာမျိုးနေဂျာပန်းနေဂျာပန်းဆိုနေဂျာပန်းကိုသဘောကျတယ်ဒါပေမဲ့နေဂျာပန်းကင်းကြီးရဲ့မှာနေဂျာပန်းရှိတာကိုသဘောကျတယ်အဲ့လိုမျိုးပန်းအပင်နေပုံမှာပန်းပွင့်လေးတွေရှိနေတာကိုပဲသဘောကျတယ်အဲ့လိုခူးဆွလိုက်ရတာမျိုးတော့အဲ့လိုမျိုးကိုယ့်အတွက်ကြောင့်ခူးလိုက်ရတာမျိုးဆိုရင်မကြက်ပန်းနေနွမ်းသွားရင်ပန်းနမ်းပြီးတော့အဲ့လိုပန်းနေချောက်တွေသွားတာမျိုးဆိုမကြက်ဘူးအဲ့လိုဆိုပန်းဆိုလို့ရှိရင်ပန်းအပင်လေးမှာပဲရှိတာဆိုတော့အကြိုက်ဆုံးပန်းငယ်လို့တော့အဲ့လိုတက်တက်မမှတ်တော့မရှိပါဘူးပန်းနေမြင်နေကိုယ့်ရဲ့ relax ပေါ့နော်အဲ့လိုမျိုးစိတ်ချမ်းသာမှုကိုပေးစွမ်းတယ်ပေါ့ပန်းနေကနောက်ကဘာလုပ်နေရင်ပြောလဲဆိုတော့ဒီကဟိုကတငယ်ချင်းတွေနဲ့မုတ်ဆူစားရင်ပြောတယ်ဟိုကဒီ naked ဆရာရဲ့ကိုဟိုကနားမှာရှိရဲ့ဟိုကရဲ့သမီးတွေဟိုကဒီမိခင်တွေပေါ့နော်အဲ့လိုမျိုးသူတို့နဲ့စားကြတောက်ကြသူတို့ချက်ကျွေးနေရရင်ပျော်တယ်သူတို့နဲ့ခရီးနေရရင်ပျော်တယ်အဲ့လိုဆိုတော့အဲ့ချိန်လေးကပျော်ဖို့ကောင်းတယ်ပြီးတော့မိသားစုနဲ့အဲ့လိုစုပြီးစားတဲ့အချိန်လေးပျော်တယ်စိတ်ညစ်ဘာလို့လဲဆိုတော့ခုနကလိုပေါ့နော်အာခန်းထဲမှာပဲတယောက်တည်းနေပြတာများတယ်စိတ်ညစ်ရင်တယောက်တည်းနေရတာကိုပူကြိုက်တယ်စိတ်ညစ်နေရင်အဲ့တော့ပြောတော့မှလားဆိုတော့ဝေးကြည့်ပါဘာဖြစ်လဲဆိုတော့တေးကြတာတခုကတော့အပြိုကြီးလောက်ဖို့များပါတယ်ဟုတ်အကျွန်တော်ချက်လိုက်ကဲတာဂရင်းမောင်နဲ့တာဂီမောင်ပေါ့နော်ခုနကအိမ်တော်ပြုတ်တော့မလာလို့မေးတာတန့်ကျော်ဝင်းနဲ့ကျွန်တော်ချက်လားဆိုတော့ကျွန်တော်လည်းချက်တယ်ကျမလည်းချက်တယ်ညီမလေးတွေလည်းချက်တယ်ကိုကြီးတွေလည်းချက်တယ်မိမိတွေလည်းချက်တယ်မောင်လေးတွေလည်းချက်တယ်ဦးတော်တော်ကိုကိုမအကုန်ချက်တယ်မင်းခစ်နေတဲ့ခဲကြိုက်ဆုံးရုပ်ရှင်ကအခုလတော်တော်ရုပ်ရှင်ကားဆိုလို့ရှိရင်ဟိုအများကြီးကြည့်ဖြစ်တယ်။အဲဆို stay home မှာလူတိုင်းကကိုယ့်ထက်ကြည့်ရဆရာကြီးတွေများတယ်ပေါ့နော်။အဓိကကိုရီးယား movie တွေကြည့်ဖြစ်တယ်။ K drama တွေကပို့ပြီးတော့ရင်ထဲပို့ထည့်တယ်။အဲ့လိုဆို K drama တွေထဲမှာအကြိုက်တဲ့ကားတွေလည်းအများကြီးရှိတယ်။အခုလောလောလတ်လတ် K drama series ဆိုလို့ရှိရင် Pan House ကိုအရင်ကြိုက်နေတယ်။ဘာလို့ဆိုတော့အဲ့လိုမျိုးပေါ့နော်။သူ့ရဲ့ဇာတ်ကားမှာကသူရဲ့ base နဲ့ရတာအိမ်အောင်ရေးတစ်ခုရေးမှာမဟုတ် relationship နောက်တစ်ခုကဘယ်ရမဆိုအမြင်နဲ့ဆုံးဖြတ်လို့မရအဲ့လိုလက်စီနေပေါ့နော်တင်ငန်းဆိုင်ကိုယူတဲ့ယူတတ်တယ်လို့ပေါ့ဒါပေမဲ့ပတ်ဟောင်းအရင်သဘောကျတယ်အဲ့လိုမျိုးတင်ငန်းဆိုင်အများကြီးရလို့ဆိုတော့ဆိုကိန်းအောင်ပေါ့နော်မောင်လေးတွေရောစဉ်းစားပြီးမှလာသိချင်ပါတယ်မောင်လေးရောဆိုဘာပြောချင်တာလဲမောင်လေးတွေရောစဉ်းစားပြီးမှလားဆိုတော့မောင်လေးရောကလေးတွေပဲချစ်တတ်တာတော့ဆိုတော့ခင်ရဲ့လက်တွဲပေါ်အားတဲ့ကိုကြီးလားမောင်လေးလားတဲ့အပြိုကြီးလောက်မှလားတဲ့အပြိုကြီးလောက်ဖို့များပါတယ်ဒါပေမဲ့အဲကိုရောဘုသဘောကြတာပေါ့နော်
โกโก้เลยเอามีได้ตัวเลยโกโก้เลยโกอีลาอีเย็นมีเนาะโกโก้เลยโอเคริชาร์ดเซียนน่ะแล้วฉันเนี่ยนี่เซปเทมเบอร์2020มาจ่ายออกได้เคยมวยนี่มา21ปีนี่21ปีนี่กูลาบาย2020มาจ่ายออกได้แต่มวยนี่มายากแก่แค่บัจจีเลโอจ่ายป่ะล่ะพี่รอมาแมนลีมาเลยแฟนมีติ้งลงไม่ลงเลยได้ใช่ป่ะริชาร์ดเซียนบ่เนาะแค่บัจจีเลยังตบจ๋าบาเลยอดิก็ว่าโหไอ้โหลปริตัตติกูฉิดแต่แฟนนี่บ่เนาะไอ้โหลตะกูตะกะไอ้โหปู่ไปไล่แป้นปิ่นลีนี่เว้ยจริงๆไอ้โหลโตลีมูลีนี่เว้ยพี่ยังตบจ๋าตั้งถ่ายบ่เนาะอ๋อว่าพี่รอแฟนมีติ้งอ่ะแหละแมนลีมาโควิดมาต่ายไงเนาะนักข่าวติติหลบผู้เลยแฟนมีติ้งแต่บิ่มแม้ดีติติชาๆบ่เนาะไอ้โหลตะชู่แฟนนี่แหละดีๆตื้อจินเลยลูกปลั่นท้าเลยคุณน่ะอะมาเมดุลูกบ่2020มาช่วยไล่ได้อย่างอย่างอ้ายเดิมมาแฟนมีติ้งตะคู่แล้วป่าตัวเลยบ่เนาะเออโหโหลบอกอ่ะมั้ยโหไอ้แฟนมีติ้งแล้วหลบขึ้นมาว่ะครับกันดาวินโมโควิดปีเนี่ยเบโกอิงซงคี้ถั่วมาเลยแล้วสรโควิดปีเองอ่ะโควิดอ่ะบีชอิงตามาเนาะโควิดปีอ่ะบีชอิงตามาเรเลสลงมั้ยบาเลยสรเรลโลคอมเลยไอ้เนี่ยว่าเนี่ยตะชู่ตลอดเนี่ยแหละคี้ตั้วจ๋าเลยป่ะเนาะคี้ตั้วจ๋าเลยสรเรเลสเที่ยงบิชตามนี่ฉีอู้เด้อเมียนุเปียวไปฉะเสียกลางเนี่ยนี่โลวะฉะกูติฉิมาเอ้ดาเราคุณน่ะเปียวดูโลบ่เนาะดาปริตัปเตฉิบไปได้อฉิติเมียฮะโลเอียนเปียวพี่รอดูโลฉิเนี่ยบ่เนาะดาฉิได้ตูริจี้แกอเมียนบ่แกเมกุนเล่ดิกองมาบาบีอะคูดีไลฟ์โกจิ๋นนี่จ้าเอปริตัจจีโออาวะปฐมาอู้ซงคอมเมนต์แมเนี่ย3รอบโกคอมเมนต์เล่เดมาบ่เนาะโฟนนัมเบอร์เล่เรายีไปบ่เนาะปฐมาอู้ซงโฟนนัมเบอร์แมเนี่ย3รอบโกว่ากันนี่ไปแล้วโฟนขอไปแล้วโฟนเปี่ยวไปมาเดี๋ยวจังหมดโลคอมเมนต์เล่เดมาแมเมจาบาลูกnotown 2012มาบ่เนาะเสี่ยจงลินบ่เนาะสตาร์ซัมมอร์มาตะนั้นตะผิดเดพี่รอหัวดีพี่รอไอ้มาเสี่ยจงลินตะนั้นซินบีไอ้เฉยมาดีเปลี่ยนมวยริวนเปลี่ยนผิดเดบ่เนาะเปลี่ยนผิดเดพี่รอหัวนอกซ้องดีซูเปอร์เนชั่นแนลเมียนมามา2013ยาพี่รอหัวตะเปลี่ยนเดบ่เนาะตบใหญ่ในเฉยมาสอติติจัจๆပြောရရင်2012မှာမော်ရယ်တင်တန်းတက်တယ်ဆိုတော့2012ပေါ့အဲ့ဒါပြီးတော့ပရိသတ်တွေကခိုးလာဆိုပြီးတော့အိမ်မှာထိလိုက်တဲ့အချိန်ကပဲချင်းဖြစ်နေတယ်เนาะပဲချင်းဆိုတော့ Miss Supernation တင်တပ်ပြိုင်တဲ့အချိန်ပေါ့เนาะတပ်ပြိုင်တဲ့အချိန်မှာဟောဒါပြင်ပြပြရရင်ပုံမြင်တစ်ခုပေါ့เนาะအဟောတငယ်ချင်းကိုယ့်ရဲ့နီးနားမှာရှိရဲ့ဒီ make up ဒီအိမ်ဝရဲ့တငယ်ချင်းတွေကိုဘုရားပြောပြရင်သူတို့ဆိုရင်ပုံမြင်တစ်ပုဒ်နားထောင်နေရတယ်လို့ပေါ့เปลี่ยนเยอะป่ะไอ้หมัดไต่ตะคูแล้วဖြစ်တယ်ဆိုတော့ဒီ2013ဒီ Miss Supernation เนี่ยตับใหญ่ในเฉยมาปริตัตติเนี่ยဒီမြန်မာနိုင်ငံကိုစားပြုအနေနဲ့ကိုတော်တော်များများအားပေးကြတယ်ခင်ဟောဝါဆိုတာထက်ကိုဒီ Miss မြန်မာကိုပို့ပြီးတော့ voting ပေးကြတယ်ไอ้เฉยมา Super มาလုံးဝကို voting ကသူရဲ့ limit ကိုအပြည့်ကိုရသွားပါဘောเนาะဒီအခုချိန်ထိလဲไอ้ voting ကမရှိသေးဘူးเนาะအဲ့ဒါကတော့လုံးဝမှတ်တရားခင်ဟောမှာဆိုပြီးတော့စသည့်ပြီးတော့အားပေးတာကတော့ Supernational ပြန်လာတဲ့အချိန်မှာဟောဟိုတခဲနဲ့ပေါ့เนาะအဲ့လိုအလေးစိတ်မှလာကြိုပေးကြရတယ်ဇာဒါခင်ဟောလည်းစသည့်အချိန်အဲ့အချိန်လို့ထင်တာပဲအဲ့ခင်ဟောဆိုပြည့်တဲ့အရာမရှိအဲ့အချိန်မှာပြည့်တဲ့ပြည့်တာရဲ့ကျွန်တော်ကိုကြောက်ရွံ့တာလို့စိုးရိမ်လို့ရတဲ့အရာဆိုတော့ဘာဖြစ်လဲတာရှိတယ်လို့အဓိကဟောငါငကိုတွေကလူကြောက်လူကြောက်တယ်ပေါ့เนาะအဲ့လိုမျိုးတခုခုဆိုရင်အဲ့လိုစကားပြောမှသွားမှကြောက်တယ်အမေနဲ့တူတာဟိုကအမေအရန်အေးတယ်ဟိုစကားပြောမှမှကြောက်တယ်နောက်ပိုင်းကျတော့အလုတ်ကတင်မေးတယ်လို့ပြောရမလားမသိဘူးပြောတတ်လာတယ်ဆိုတတ်လာတယ်နောက်ပြီးတော့ဒီနေပဲမှာ
อารมณ์เนี่ยถ้าเราสัตว์เปลี่ยนนี่ได้ละยังโน้คิดว่าเนี่ยกูคิดว่าเนี่ยเนี่ยเราก็ชาตัวไอ้บ่เนาะยังคิดว่าสุดเลยลูกเจ้าเด็กเด็กกว่าบ่ขอเยอะเชื่อมีนี่เนาะคิดว่าพาปงแสนเลยเออไอ้ลูกเลยตั้งแต่จะย้ายเลยบ่เนาะอ่าแล้วน้ำเลยบ่เนาะที่โลกอาจารย์เลยได้ไม่ตีอยู่สุดแล้วว่าไอ้ลูกมีว่าลูกเจ้าเด็กได้มาแล้วป่ะไอ้ลูกเนี่ยปูพี่รอบ่รู้เปียงเลยป้องป้องตะตินแต่ละเลยลูกฤาจังปูติล่ะรอโหปูพี่รอกูพี่รอดีเนเบลก็ปูพี่รอกูปูพี่จู้ซ่ามั้ยซะติล่ะเลยบ่เนาะอะจังบ่รู้อ่าอ้ายนี่แหละจู้ซ่าบ่รู้ดีเด้จู้ซ่าอยากออกมาบ่ตะบ่งย้ายตะบ่งย้ายตาบ่เนาะแม่แม่ย้ายอ่ะอ่าแม่กะเลนาล่ะไม่ดีหรอกเอาไอ้ย้ายอ่ะพี่รออายย้ายเปียนๆอ่ะจิ๋มมาแมกกาซีนนี่ยอดีคอมเมอร์เชียลอายย้ายไอ้หล่มမျိုးย้ายဖြစ်တယ်ဟုတ်ปฐมาซูเย็นนี่อันเวชอนี่แมเดียนี่ก็ไปชิวเลยไอ้หล่มเนี่ยแล้วคุณน่ะก็บอกตัวเราว่าเนาะว่าไม่เยออยู่ดิเมื่อสอตะชู่อ้ายရှိတယ်ไอ้หล่มสอเลยไอ้หล่มอินเทอร์วิวဖြစ်อ่ะมาแล้วจောက်တယ်กล้องไหนกล้องเราโกจิกล้องเราแท้ไม่จิเยอูพี่ရှင်အဲ့လိုစကားတစ်ခုပြောရင်အဲ့လိုလွဲရပါတော့လမ်းလွဲရကိုယ်မေးတာနဲ့ကိုယ်ဖြေရတာတခြားအဲ့လိုဆိုဘာလို့ဆိုတော့ငါဒီဟာမထိတွေ့တာကြာရင်ပြန်ဖြစ်သွားတယ်အဲ့လိုမျိုးအခုဆိုလို့ရှိရင်လည်းအင်တာဗျူးမဖြေတာကြာလို့ရှိရင်မေးတဲ့ဟာနဲ့ဒီမေးတဲ့အဖြစ်ကိုစဉ်းစားတဲ့ဟာတွေကညာတယ်အဲ့လိုလွဲတာလေးရှိအဲ့လွဲလေးတွေပေါ့ဖိုတိုရှူတင်တွေပါလဲဆိုလဲလွဲတယ်ပြီးလို့ရှိရင်အာနောက်တစ်ခုကဟိုကကားရိုက်တွေမှလည်းလွဲတယ်ပေါ့နော်အဲ့လိုဆိုမရဲတာပေါ့အဓိကကဒီမမရပြောမှာဆိုကားရိုက်တခုမှာလဲကျွန်တော်ကလွဲရဟိုကဒီနေ့ဒီချိန်ကြီးလွဲဟာခင်းလွဲခင်းဟာပဲဆိုပြီးတိလိုက်ပြီပေါ့နော်သူတို့ရအဲ့တော့ဟိုပါပေါ့မမရကိုကောင်းပြည့်နဲ့ပထမဆုံးရိုက်တဲ့နတ်သမီးနဲ့ကျွန်တော်ဇက်ကားမှာဒါရိုက်တာမက်ဂျီဖြူရှင်ပေါ့နော်ဘူရဲမှုကိုမသွင်းတတ်ဘူးဘလုံးငေါ့မယ်လဲလဲမသိဘူးအဲ့ချိန်မှာအမှန်တော့ဘာဟိုကဘာမလုပ်အောင်ဘာမလုပ်အောင်အဲ့လိုမျိုးเออนะเล็บแกนะตะมีอ่ะเปลี่ยนอ่ะတော့มั้ยကိုကောင်းပြည့်อ่ะငိုมาကိုခွဲရတော့มั้ยဆိုရဲ့အကြီးငိုมาကိုကြည့်ပြီးတော့မုတ်သွင်းတာသူမုတ်သွင်းနေအောင်กว่าကြည့်နားမလဲဘူးထိုင်းကြီးနေတော့လေသူမူးအောက်อ่ะအဲ့လိုမျိုးပေါ့เนาะကိုရဲ့တခုကြောင့် तू เนเน่တိုင်ပတ်သွားတယ်ပေါ့เนาะအဲ့ဒါလေးอ่ะအမတ်တရားလဲတွေကတော့များတော့များကြီးရှိတယ်ဟုတ်ဟုတ်ဟုတ်အာကျွန်တော်เนี่ยနှစ်သမီးအဲเล็บแกนะตะมีนี่ပေါ့เนาะအကအာဒါရိုက်တာမကြည့်ဖြစ်ရှင်ပေါ့လောက်ရှာလို့လည်းပြောလို့ရတယ်ဘာလို့လဲဆိုတော့ဟိုကဒီပြန်ပွဲပြန်လာပြီးပြီးချင်းမှာမယမကဆက်သွယ်ပေါ့နော်မယမကဆက်သွယ်တယ်အာဒီဟိုပါပေါ့ဒီဗီဒီယိုရိုက်ဖို့ကန်လန့်တယ်ပေါ့နော်အဲ့မှာအာမကြည့်ဖြူရဲ့ကန်လန့်မှုကြောင့်ဟိုဗီဒီယိုလောကတွေကိုစဝင်ပြစ်ခဲ့တာပေါ့အဲ့နောက်ပိုင်းမှာအာတခြားဒီရွှေစင်ဦးတို့ဒီတခြားတိုက်တွေပေါ့နော်အဲ့ကနေပြီးတော့စာချုပ်ချုပ်ပြီးတော့ရိုက်ဖြစ်တယ်ပေါ့ဟုတ်အစတော့တွေးတယ်အမှန်တမ်းပြောရင်တရုတ်ဆောင်တာဟိုကဟိုငငယ်လေးတော့ဘာဖြစ်ချင်လဲမင်းမင်းသမီးဖြစ်ချင်တယ်လို့တခါမှဖြစ်ခဲ့ဘူးဟိုဒါမဲ့ဒီ miss ပြန်လာတယ်ပြန်လာပြီးတဲ့အချိန်မှာကိုယ်ကန်လန်းတယ်ဆက်စပ်ဦးဆုံးတော့ကန်လန်းတဲ့အလုပ်ကို experience ရအောင်လုပ်ကြည့်ချင်တယ်ပေါ့နော်နောက်ပိုင်းကျတော့ပရိသတ်တွေရဲ့အာဒီတချို့ကိုယ်အမလို့အမရဖြစ်တာရှိတယ်။အာပို့စူးစမ်းနေချင်တာရှိတယ်ဆိုတော့တဖြည်းဖြည်းနဲ့ဒီအမျိုးပြညာလောက်ကိုကိုကလုံရင်းလုံရင်းနဲ့မှပို့ချက်လာရယ်ပို့ပြီးတော့စူးစမ်းကျင်လာရယ်အချိန်မှာဒီအမျိုးပြညာလောက်ကိုပို့ပြီးတော့စူးစမ်းဖြစ်လာတာပေါ့။ဟုတ်ကဲ့ပါပြီးတော့ဒီပြေဆောင်လို့တော့ပေါ့နော်ဒီကတည်းကတိုက်ခိုက်ကြတယ်အမျိုးပြညာရှင်တွေရှိတယ်ပေါ့နော်။ကိုကိုယ်တိုင်အဲ့လိုမျိုးချင်းချင်းကြုံတဲ့အခါမှာဘယ်လိုမျိုးကြုံခဲ့တယ်လူတွေအားအိမ်နေရဆိုတာလည်းပေါ့နော်။ကိုကိုယ်တိုင်ကလည်းဘယ်လိုမျိုးချင်းချင်းကြုံတဲ့အခါမှာဘယ်လိုမျိုးကြုံခဲ့တယ်လူတွေအားအိမ်နေရဆိုတာလည်းပေါ့နော်။ကိုကိုယ်တိုင်ကလည်းဘယ်လိုမျိုးချင်းချင်းကြုံတဲ့အခါမှာဘယ်လိုမျိုးကြုံခဲ့တယ်လူတွေအားအိမ်နေရဆိုတာလည်းပေါ့နော်။အစတော့ဝမ်းနေတာပေါ့ရန်ဝန်နေတယ်ဘာလို့လဲဆိုတော့ဟိုရဲ့အာနေချက်ကအာအတန်ပေါ့နော်အတန်အများကြီးမေးတယ်ဟိုကမကြိုက်ဆုံးကအတန်ဒါပေမဲ့လည်းလူအဖြစ်မိဘကမွေးဖွားလာတယ်အဲကဲပင်ကိုဘယ်အရာမဆိုမပြောင်းလဲခြင်းဘူးဘယ်အရာဝိထုမှမပြောင်းလဲခြင်းဘူးပြီးတော့ဟိုကပြောခဲ့တယ်လို့ပေါ့နော်မိဘရေပြောခဲ့အတန်ရဲ့ကဲရဲ့ဆန်ရဲ့ပေါ့နော်အဲ့ဒါကြီးကပြောင်းလဲလို့မရဘူးသဘင်မရှိတာလည်းလုံလုံမရအောင်အခု ID အခုခစ်တရားခစ်မိလာရင်တော့မပြောတတ်ဘူးပေါ့နော်အာအခုခစ်မိတိုးတက်လာရင်လည်းများအခုအတန်နေပါတယ်လို့လည်းပြောင်းလဲလို့ရလာရရှိတယ် operation လို့ပြောင်းလဲလို့ရတယ်ဒါပေမဲ့ကန်တရားတို့အတန်တို့ဇပင်တို့ဆိုတာလောက်ယူလို့မရဘူးဆိုပြီးတော့တည်ထားတဲ့အချိန်မှာကဟိုငငယ်လေးတွေက
กูแต่งรอกูอามลูอามยาไม่พี่ดอกวะเนาะทำไมไปตัดดีอารอกูอาตานะไปตัดลูอะไรมิวติดตัวมันจ้าเช้าอะไรมิวสระไอเชิงนัวเราเว็บเนี่ยเชิงมาเราอ้างเงยเลยวะเนาะงาโอ้รู้ยอมเลยชีสเซตูบวับชิบามลาบอทำไมแม่อาตาอยู่อาพี่ที่ที่นุบิญาลูกูวาดนาเล่ไปนอกจากว่ากูมีบ่าวเลยที่ကိုရဲ့အနုပညာဒီနဲ့ထောက်ပံ့ပြီးတော့ကျင်းမွေးခြင်းနဲ့ပြီးတော့ပြုစုဆောက်ရှောက်ခြင်းနဲ့အတွက်ကြောင့်မလို့ဒီ business ပုံစံမျိုးလို့တတ်မှတ်ရင်လည်းရသလိုကိုရဲ့ဝါသနာအရာရောဒီအနုပညာအရာရောပြီးတော့ပြိတ္တအကြောင်းရောကိုယ့်ချစ်တဲ့သူတွေအတွက်ကိုကပို့ပြီးတော့ဒီဟာ motivation ရပြီးတော့ပို့ပြီးတော့ရှေ့ဆက်သွားဖြစ်တာပေါ့2012ကဆိုမော်ရီတီနန်းစတက်မှန်ဆိုလို့ရှိရင်တွက်ကြည့်လိုက်လို့ရှိရင်တော့ကို2021ကိုနှစ်တော့မပြည့်သေးဘူးပေါ့ဘာလို့ဆိုမော်ရီတီနန်းတက်တာဟိုက second year first semester မှာတက်ခဲ့တာဆိုတော့ဒီအလေလောက်မှာမှကိုနှစ်ပြည့်မှာပေါ့နော်၈နှစ်ကျော်ပေါ့ဒီရုပ်ရှင်ရိုက်တဲ့တန်းဆိုလို့ရှိရင်တော့ဟို၅နှစ်ကျော်၆နှစ်လောက်တော့ရှိပါဟုတ်ကဲ့အခုချိန်ကကြတော့ကိုနှစ်ကျော်ရှိသွားပြီဆိုလူကြောင်းရောပါအခုနောက်ပြောသလိုပေါ့လူတွေရဲ့အကြောင်းတွေပို့ပြီးတော့သိလာရတယ်ပြီးတော့ပြီးတော့ကိုမိဘတွေကိုလည်းပို့ပြီးတမိုးထားတက်လာတယ်ငယ်ငယ်တော့နားမလဲဘူးပေါ့နော်ပစံတမိုးနားမလဲတာမျိုးရှိကောင်းရှိမယ်အဲ့ဒါရင်အကုန်လုံးအရာအလုံးပြင်ဆင်ပြုပြင်လာပြီကိုကိုကို handle လုပ်နိုင်လာပြီတကူကိုဆိုစိတ်လိုက်မှန်မှမလုပ်တတ်တော့ဘူးအရင်တော့ဆိုရင်အမှန်ဆိုအောင်ငငယ်တော့ဆိုရင်ဒေါသထွက်လို့ရှိရင်တခုခုလှုပ်လိုက်ရမှအခုဆိုရင်ကိုကိုကိုဒေါသစိတ်တွေလည်းဖြေလျှော့တက်လာပြီကိုကိုသူများလာလှုပ်ခဲ့ရင်တော့မှ80ရာခိုင်နှုန်းလောက် rest မတုံ့ပြန်ပဲနေတက်လာပြီပေါ့နော်အဲ့တော့အရာအစစအရာရာနည်းနည်းရှင်းချက်လာပြီပြောလို့ရသလိုပို့ပြီးရှင်းချက်အောင်လဲစူးစမ်းရအောင်ပါပေါ့အဓိကမတူညီ क्वे ပြရတဲ့ကာရီတာမျိုးတွေပေါ့နော်တိရုပ်ဆောင်ခြင်းနဲ့လှုပ်ခြင်းနဲ့ပို့ပြီးစူးစမ်းခြင်းနဲ့ကိုယ်လမ်းကြောင်းပေါ်တင်ပေးတဲ့ဆရာသမားတွေနဲ့လည်းဆုံခြင်းနဲ့ပို့ပြီးတော့လည်းဒီပြိတ္တတွေအတွက်အကောင်းဆုံးကာရီတာလေးတွေအနုပညာလုပ်တွေပို့ပြီးတော့ချပြစားခြင်းနဲ့ဟာစီးပွားရေးလုပ်ရတာတော့ဝါသနာပါတယ်ပေါ့နော်ပြီးတော့business ကိုတော့ပို့ပြီးတော့စိတ်ဝင်စားโอเคป่ะแกဒီမှာကန်ထူးတဲ့သူဘသူတွေဖြစ်မလဲပေါ့เนาะပထမအဆုံးမန်းတဲ့သူတွေကိုလိုအပ်မယ်อ่ะ3ယောက်ခေါ်ပေးมาပေါ့เนาะအဲ့တော့ไกลเนี่ยသူတစ်ခေါက်ခေါ်ပဲပေါ့เนาะမไกลလို့ရှင်တော့နောက်တစ်ယောက်ဥစားပေးมาပေါ့เนาะဥစားခေါ်ပါဘီHello. Hello. Hello. Hey, you're all here. Okay, here. Hey, you're all here. My life, ma. But I'm also comment. Man, and I'm a phone set like that. I'm a little lady, you know? Thank you. Yeah, okay. You're all here. My old. I'm a little bit. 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 You're all here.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 มองมาใช่มั้ยฮะมองมาล่ะฮะอม่ามองมาတော့โควิดไม่ตายแกก็ยับผิดดิส่งส่งมูล่ะอม่าเนี่ยมาส่งในเฉยตังแกก็มาตรงอ่ะดิฮัลโหลอ๋อเอ๊ะเนี่ยเลยมาแต่ก็อยู่ใหญ่เว้ยฮัลโหลอ๋อน้าส่งมั้ยเนาะโอเคเชียร์มาส่งอยู่อ่ะดิเอามาคิดเนี่ยเชียร์มาคิดอยู่นี่เอ๊ะญาติเลยตะบลาวเลย24เชียร์มาอ๋อ24อืมไปติดฉินแล้วญาติเดี๋ยวแล้วหนูไปรอมาแล้วยะตะคุกๆเปียตะคุกๆเปียญาติเลยใส่ชื่ออ่ะเปียทําไมญาติเลยตอนเนาะไลฟ์มาป่านะบาแล้วโอเคๆญาติเลยเปีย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 ญ
คิดจะมาลีไซบ้าอ๋อนี่มาลีละกิไซบ้ามาละกิไซบ้าเลยนะลูจีละกิไซนะอืมโอเคเชียร์คิวเลยเนี่ยอัพไปนี่มาเลยเจสุมายติมาเลยเสร็จพี่แล้วแหละอัพไปป่าวเจ้าบ้าคิดที่แค่ไม่กล้าจะเอามีมาอยู่เนาะปีนี้สุนเนี่ยพี่ว่าสิพี่อ่ะบอกเยอะชิมเลยมื้อนี้อ่ะแล้วแหละมื้อนี้ออกกันแล้วดิออกกันซะล่ะอ๋อพี่โจบิสุดาวไปมั้ยเนาะเตรียมมาวีรโหลดีอ่ะไอ้ขาจ่ายเลยอมาสุดาวไปมั้ยเนาะโอเคนะบาเปียวชินเลยเฮ้ยจะไปไหนมาบ่ออกัสลาซะว่ากรุ๊ปแท้มาชื่อเหมล่ะเออบีลัฟกรุ๊ปแท้มาชื่อเหมล่ะชื่อเอออะมาปุ๊บไปมาบ่เนาะโอเคเดี๋ยวกันนะอะบ่าโอเคโอเคป่ะอะไปมั้ยเนาะมาบีลัฟแท้มาแล้วมาเมียนชื่อเหมมาแชทจิพี่แล้วมาอะไปบ่ามั้ยโอเคเกเรมาเลยไลน์หน่อยดีกว่าโอเคอ๋อโอเคมาแล้วเล่นไปมาบ่เนาะเล่นไปมั้ยหอบป่ะหอบป่ะเล่นไปมั้ยเล่นไปมั้ยสึกฉันนะเล่นแค่นี้จ้ะยังเปล่ามาเอ้ลานเนี่ยเอ้เจสุยายติมาเลยบะเม้จินดีเลยอืออกงติเนี่ยมองลาเนี่ยมาล่ะอ๋อลามาบ่มองยาแล้วลามั้ยอกงลามั้ยคยี้ตั้วบ่สิเลยโควิดปีดาเนาะแฟมิลี่ได้ได้ไปกินเลยไปอ่ะเลยแฟมิลี่นี่ลงขึ้นอ๋อแฟมิลี่ลงขึ้นมาบ่ลงขึ้นมาบ่โควิดนี่ปีอ่ะเนี่ยแฟมิลี่นี่ลงขึ้นมั้ยแฟมิลี่มาอกงลงปิ๊บๆชิชิมักซ่าจ๋ามั้ยเกมนี่ซ่าจ๋ามั้ยโอเคพอจะกินนี่แหละปาเดียวแกอ่ะสมมุติกรุ๊ปแท้มาส่งจ๋ามั้ยเนาะมาว่านอกแท้2อย่างเลยทดสอบออกมาสรอกมวยนี้สุดาวเลยลงไปมั้ยเนาะฮับบี้ญัวลีตะตาอาสิงตะตากี้ไซเนาะโอเคโอเคค่ะเอตะตาตะตาแกจะได้กูรอไก่ดีแหนะนัมเบอร์1ปิ้งตูซาเออนับเดียวป่ะดุริยาเหมี่ยวป่ะชิฮัลโหลฮัลโหลโอเคปิ้งตุซาเนี่ยเปล่าชินโลป่ะชิอ๋อไม่ดูแล้วไม่ติดหรออ่าญาติมาลีหว่าคอมเมนต์เนี่ยมาโฟนนัมเบอร์ลียี้ท่าโลป่ะฉันก็บาบาไม่มาเจอท่าฉันก็ไม่ขึ้นเสียค่ะบาโบเนี่ยมาอ๋อย่าเลยบาบาย่าเลยอ่ะสมมุติว่าโฟนนัมเบอร์นี้ยีท่าลงมาแล้วโฟนเซ็ตไล่ได้ย่าเลยย่าเลยแล้วต่อมาไปเปลี่ยนเซ็ตไล่มั้ยเนาะอ๋อถูกแล้วถูกแล้วฉันก็อเปลี่ยนยောက်นี่เลยอ๋อย่าไปเจซุบาရှင်อ่ะน้าเนาะเอาโฟนนัมเบอร์ดิแม่นๆพี่แล้วชอบๆตัวไอ้หลูโฟนนัมเบอร์ดิเนาะแกอ่ะสอเยนอกเตียနောက်တယ်เนาะအရင်နောက်တယ်အပြင်သွားတဲ့လူရဲ့ဖုန်းနံပါတ်တွေပေးရယ်เนาแกนี่นี่ขอสู่ดอเจลี่มาไกลเนี่ยด้วยนักเดียวเปลี่ยนมั้ยเนาะอืม60
Yes sir. เดี๋ยวไปดูนะ Hello โอเคฟอนต์นำมาเลยมานาโลวาจ้ะดีฟอนต์นำมาเลยดีไลค์มาแม่นทาโลนำเมรอแต่ไม่ยี่นะอากูอังกฤษรู้นำเมนะอากู Facebook นำเมียมาเลยมั้ยอากูไลฟ์มาเลยอากูคอมเมนต์ยีทาโลคิวอ่ะ7 sense เนี่ยไลฟ์มาฮัลโหลอ๋อโอเคป่ะဟုတ်อ๋อไม่รู้ว่ากูโฟนไลค์เสร็จไปโหลดิพระมองซงอะโหลคอมเมนต์เนี่ยโฟนนัมเบอร์3รอบกูโฟนเสร็จไปมั้ยဆိုလို့လေအဲ့ဒါ7 sense ရဲ့ man မှာအကိုရဲ့ man လीတွေ့လို့ပါအေးเนาะဟုတ်တယ်ဟုတ်တယ်ကျေးဇူးပါဟုတ HUS ตัวบาเลยสุอ๋อฮัลโหลฮัลโหลอ๋อสุล่ะไม่ดีရှင်อ๋อဟုတ်တယ်မအာညီမလေးကောမန့်မန့်ထားလို့လေတရားရောอ๋อညီမလေးဖုန်းနံပါတ်ဟုတ်တယ်ဟုတ်တယ်မချိုးပါဟုတ်တယ်ညီမလေးဖုန်းတိုက်ခေါ်ချေးတောင်ပြတ်တယ်ညီမလေးမန့်ထားတော့အမပထမအောင်ဆုံး300ကိုပေါ့နော်အမဖုန်းဆက်ပြီးရအမလေးကဒုတိယမြောက်ပါအော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တော့ဒါပေမဲ့မန်းလိုက်တာပေါ့ရလည်းပြောမှာပေါ့နော်ညီမလေးဘာပြောချင်လဲဘာမေးချင်လဲအဲ့ညာလားအပြစ်မလားအဲ့ညာလားဟယ်လိုဟေးညီမလေးအဲ့ညာလားဟုတ်ပါအညီမလေးတန်လဲဒီမှာ live မှာပါမေးချင်တာမေးညီမလေးမေးတာမှာ live မှာဖြေပေးမှာပောက်တက်ကြရမမင်းနဲ့နော်ခေရရညီမလေးမေးပြောဟိုဟာမေးသိချင်တာရှိရင်မေးလို့ရရယ်ပြောချင်တာရှိရင်ပြောလို့ရရယ်ဘာပြောချင်လဲဘာသိချင်လဲညီမလေးနာမည်လေးပြောပြပါအောင်မာညီမလေးနာမည်ကစုလဲရနာပါဘာအော်စုလဲရတနာဟုတ်ကဲ့ပါညီမလေးဘာမှနေရလဲညီမလေးကစလီမနီယာอ๋อหล่าญาติตับบลาวชื่อบิแลตักตักคนมา19ล่ะตักคน19อ๋อเงินๆนี่ชื่อเตยอ๋อเอามาเฮ้ฮ่าญาติบาติฉินแลมาอ๋ออม่านอกแต่ตะกานี่แท้ๆตาวสิได้มาชื่อเตยญาติมาโควิดจ้องย้ายละสายน้าไล่ย่าได้แล้วชื่อเตยอายายผู้ฤาชื่อเตยนอกชื่อตัวอะไรหมายบ่เนาะไอ้ที่โควิดปีอ่ะเนมาย้ายมาโอเคมาโอเคนี่ก้าวเนี่ยเนาะกิ้วใส่อ๋อโอเคมาอาม่าได้กิ้วใส่ป่ะฮะแกป่ะกิ้วใส่ป่ะเอแกบ่ได้จริงดิแหละมีมีเนี่ยเปียวพี่มาน้องเดียวขอพี่พี่ต้องอย่างอ๋อโอเคมาชื่อมาไม่กั่นจ้ะกั่นก้าวเนี่ยเนาะไม่ห่อพี่ญาติเลยแบบญาติเลยโฟนนัมเบอร์ก็ยောက်ตองยောက်มาญาติเลยนัมเบอร์6โอเคอาจารย์ไม่ยောက်หลอกดูรู้นี่ฮะล่ะยักยักกั่นก้าวน่ะวะเนาะถีทูมั้ยเนาะจะมาเลยตัวไปดีป่ะโอเคเจซูหมายให้ดิมาเลยญีมาเลยเนาะดีแต่แล้วอัปเดตป่าวโอเคเนาะบายပြောချင်လဲမဟုတ်ဟိုဘာရီအကြံပေးချင်လဲဘာရီပြပြချင်လဲနောက်ထပ်ရိုးရှင်ကလည်းရိုက်ပါကျောင်းညာလည်းရိုက်ပါအမအမအပြီးပြီးပါဟုတ်ကဲ့ပါညီမလေးရိုက်ပါမယ်အပေးပါအញ្ញိမအနောက်ပြီးတော့အမ program နေလဲရိုက်ဖို့ရှိတယ်အဲ့ခါကျရင်လဲအပေးအောင်နော်ဟုတ်ကဲ့အမဟုတ်ကဲ့ကဲကျေးဇူးများကြီးတင်ပါတယ်အခုလို my life မှာဖုန်းနံပါတ်တကူးတကလေးမှန်ပြီးလို့နော်ကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့အမကျေးဇူးများကြီးတင်ပါတယ်ကဲကျေးစိုက်ပါကောင်းသောနေ့လေးဖြစ်ပါစေနော်ဟုတ်ကဲ့ပါမတတညီမလေးတတအမကဲနောက်ဆုံးအော်ကဲအဲ့ဆိုဖုန်းမလေး6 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 6
好。แกน้าซอประตูอ่ะเล็กกี่ชั้นนะแกดีเจอ่ะหายอ่ะสวัสดีบ่าฉันเนี่ยดูเลยอายชิบาดีเดินไปบ่าฮัลโหลฮัลโหลญาติลีจูจูล่ะก็แม่นี่เข้าทุกข้าวเย็นแม่นี่โหลมาบ้งเสร็จไล่ด่าเอ้ามาดูเลยติล่ะติล่ะติเย็นมากคืออ๋อแกญาติลีมิงลาบ่าဒီမှာလေးတယ်မရောက်တော့ဘူး။ဟာရောက်တော့ဘောကန်းကန်းွားရနော်။ဒီမှာမဆောက်တဲ့မှာမှတ်တာ9ယောက်9ယောက်မှာ2ယောက်ကဖုန်းနံပါတ်တယောက်ကဖုန်းပိုက်ရှင်ကအပြင်ရောက်နေတယ်။ပြောမဲ့သူကကြံခဲ့တယ်။နောက်တစ်ယောက်ကကြတော့ဖုန်းနံပါတ်အမှားကြီးကိုမှန်ထားတယ်။နောက်တစ်ယောက်နဲ့ကအဲ့မှာအလဲကျော်သွားပြီးတော့ညီမလေးတယောက်နဲ့အမဖုန်းပြောပြီးတော့နောက်ဆုံးညီမလေးကကောမန့်မှာအများကြီးမှန်တဲ့အတွက်ကြောင့်မလို့ညီမလေးကိုအမခေါ်လိုက်တယ်ညီမလေးအရင်ကန်းကန်းွားကဲမမမေးချင်လေဘာပြောချင်လဲညီမလေးဘာပါလဲဂျူဂျူသစ္စာလားဟာဟုတ်ပါဘူးဂျူသစ္စာအော်ဂျူသစ္စာမဟုတ်ဘူးဂျူဂျူပဲလားဩအင်းဘာမေးချင်လဲဘာပြောချင်လဲအဲမခင်ပါလေကျိတ်ဆုံးရောင်လေးကျိတ်ဆုံးရောင်ကအဝါရောင်ပါဘာသိချင်သေးလဲမခင်ပါလေအပိနေပါလေအပိပါအများကြီးအဝေးစားအဝေးပါသေးလေကဲပြင်းနေစုနေပြည်ပါစေအများကြီးလည်းကြိုးစားနေပါတယ်အများကြီးလည်းမရိုက်ဖို့တွေလည်းရှိတယ် program တွေလည်းရှိတယ်ပြီးတော့အဲ့လိုရိုက်ဖို့ကားတွေလည်းရှိတယ်အဲ့တော့အပေးရုံနော်ဟုတ်ကဲ့ပါညီမလေးဘဘဲရလဲမေးဖို့မေးနေဘဲရလဲညီမလေးရန်ကုန်ပါပဲဟောရန်ကုန်ကပဲလားအသက်ဘယ်လောက်ရှိပြီတော့ညီမလေးညီမလေးအသက်18ဟာငငယ်လေးရှိတယ်ရောကျေးဇူးများကြီးတင်ပါတယ်ရန်ကုန်ဘယ်နားမှာနေရလဲအဲ့ဒီမှာရပြုတ်ထားပါပါ့ချေ။အော်နီးလေးပဲ။မမမရရင်ကြီး။ဩ။နေတော့လမ်းနေနော်။အဲ။အဲ့ဗာမေးချင်လဲ။ဝမ်းတာပါလေ။ဝမ်းချင်။ကဲကျေးဇူးများကြီးတင်ပါတယ်။အမအခုလိုမျိုး live မှာတကူတက comment မှန်ပေးရတဲ့လည်းမလည်းကျေးဇူးများကြီးတင်ပါတယ်။အမကိုအားပေးရတဲ့လည်းကျေးဇူးတင်ပါတယ်။ပြီးတော့ညီမလေးဘာကြီးပြပြချင်တာရှိလဲ။ဘာကြီးလှုပ်ဆဲချင်တာရှိလဲ။အမကိုဘာကြီးပြပြချင်တာရှိလဲ။အမကတော့ရဲတက်တာကြီးကအမေကအဲ့နှခမဆက်စီမှာပြည့်ပြတ်ဆက်စီရတယ်အလုပ်ကြီးလို့အဲဒီ design တွေပေါ့အဲဒီခြေခြေရတယ်ပုံပြီးတော့အလုပ်ကြီးကကိုယ်လုပ်ရဲ့အလုပ်ကြီးပါတို့ရဲ့ဒီဆိုင်ရှိအောင်လုပ်ကြည့်ပါရစေ။မခင်ပါရဲ့အမြတ်အပင်းတွေပါ။အဲကျေးဇူးများကြီးတင်ပါတယ်ညီမလေးကြီးကျူ။အမလည်းညီမလေးပြောသလိုဂီယူဒီဆိုင်နဲ့အရင်ကထပ်ပို့ပြီးတော့စူးစိုက်ပြီးတော့ကြိုးစားပါမယ်။ပြီးတော့ဂီယူဒီဆိုင်လည်းအလုပ်တွေကိုလုပ်ပါမယ်။ညီမလေးလည်းကျမကြီးယူဆိုင်ပါ။မိသားစုလည်းဂီယူဆိုင်ပါနော်။ဟုတ်ကဲ့ပါရှင်။နော်။အဲ့တော့ကဲအဲ့ဆိုရင်မဖုန်းချလိုက်တော့မယ်နော်။ကျေးဇူးများကြီးတင်ပါတယ်ညီမလေး။ဟုတ်ကဲ့။တတ္တာ။ဟုတ်တယ်ဒီမှာ miss call တွေအများကြီးပဲ miss call တွေလည်းတက်တယ်ဘယ်ကဖုန်းနံပါတ်လဲဒါဖုန်းတွေလည်းခေါ်ထားတာအများလားစတိပါကဲ live ကမကြခင်မှာပြီးတော့မှဆိုတော့ဟောတို့ပထမဆုံးမဲ့နဲ့၃ယောက်ကိုပဲခေါ်ပေးတဲ့အတွက်နားလည်ပေးပါနောက်ပိုင်းလည်းအခခွင့်သိရင်လည်းပြည့်တက်နေတယ်အဲ့လိုပဲရင်းနေနေဖုန်းပြောတော့ပါမယ် comment ထဲမှာဖုန်းနံပါတ်တွေမှတ်မိကြရဲ့ใช่ตัวเดียวตูเดียวชิ้นสิกုံลงเจซูมายอีกติมาเลยอ๋อโอเคดิญาแหละว่าเยดิชุบแม่ชิ้นแม่เปียงยิ้มแม่มาว่าบายชุบท่าเลยบายชิ้นท่าเลยบายยิ้มท่าเลยสรแล้วตะเช็ดสร้างจีไปจ้ะบ่าวดิชาแนลเกมมาอ๋อดิ7 sense เยเพจมาบาติมมาสรแล้ว mind แท้เพจมาเลยติมมาบาแต่เจ้ามุโลใจเตနေရနေပြီးတော့အပေးပေးပါလို့ပြောချင်ပါတယ်။ဟိုကလည်း share လိုက်ပါအောင်မယ်။ဒါတော့ surprise ပေါ့နော် 7 sense ကနေပြီးတော့ဟိုကကိုရက်ကွေးလေးတစ်ခုလုံးမယ်ပဲပြောတယ်ပေါ့နော်။ဒါပေမဲ့ဘာကြီးလုံးမလဲ။ဘာကြီးမသိဘူး 7 sense ကအငဲန်းဒီမဖြူစင်ကအငဲန်းရန်thinking ยัง surprise လုပ်တတ်တာဆိုတော့ဘာကြီးလုံးမလဲဆိုတော့မသိဘူးရင်ခုံစာနဲ့စောင့်မျှော်နေပါတယ်ပြည့်တက်ကြီးလည်းခင်းနေတူတူရင်ခုံစာနဲ့စောင့်မျှော်ပေးပါကဲပြည့်တက်ကြီးအားလုံးအခုလိုမျိုး live ကိုအစားဆုံးကြည့်ပေးကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်
ว่าไอ้ที่อนุปัญญาอกงลงโหยินดียินดีเฉิงที่อาเปจายด้วยแล้วอทุทุไปเยซูติมาเลยเวทจีเลยสิทธิ์ฉันทาจินกูจะมาจินในปิสงมาสิว่าไอ้อนุปัญญาลูกดีโหเลยเสร็จแล้วพี่รออาเปบาอัจจัญญ์ไปบาวิบันไปบาลูกเยอะขึ้นมาเลยทีนี้มาชมเหมชมเหมยังยิ้มให้ลีเลยตับบามั้ยอาเปจาบาลูกเยอะขึ้นมาเลยแล้วอนุปัญญาลูกชาวมูเลยอาเปบาลูกตะตา